ဖျားရခင်ကယနေ့တွေ့တဲ့သားသမီးတွေကိုနော်အဲ့ဒီအဲ့ဂရုပီကနေကျမတို့နော်ခေါ်ထုတ်ပြီးခါနန်ပြီးပြောမယ်ဆိုရင်ယနေ့နေ့ပြားရစီးတဲ့ပြီးနော်ကောင်းစားတဲ့ပြီးနော်ဖျားရခင်ကောင်းချီးပေးတဲ့ပြီးကိုခေါ်တော့ဖို့ရံအတွက်မောရှင်နဲ့အယုံဦးဆောင်ပြီးသူတို့ကိုအဲ့ဂရုပီကနေခေါ်လာတဲ့ကာလတစ်ခုဖြစ်ပါတယ်ပြောမယ်ဆိုရင်ဂျားကာလဖြစ်ပါတယ်ဒီနေ့ကျမတို့လည်းအခုကာလဟာဂ
တဲ့ position ပိုကောင်းတဲ့ကျမတို့ရလက်တွေနဲ့အောင်မြင်ခြင်းတွေနဲ့ဒီနေ့ attention စေခြင်းနဲ့အခုကျမတို့ကိုအဲ့ဒီ ပြည်ကနေခေါ်ထုတ်လာတဲ့ကာလဖြစ်ပါတယ်အဲ့ဒီ ပြည်ကနေကျမတို့ဘုရားသခင်ကနော်ဆွဲထုတ်လာတဲ့ကာလဖြစ်ပါတယ်ဒီနေ့တစ်ခါခါဒီကာလအရေးကိုလူတွေကမကြိုက်ကြဘူးဒါပေမဲ့အပေးခြင်းနဲ့ခန္ဓာပြည်ရောက်ဖို့တော့ဒီကြားကာလဖြစ်ကိုဖျက်ရတာဖြစ်ပါတယ်ဒီနေ့မိတ်ဆွေဒီနေ့တင်ဟာအကရုပီမှာပဲနေခဲ့ခြင်းနဲ့ဆိုရင်တော့တင့်တဘောပဲဖြစ်တယ်။ဒါပေမဲ့တင်ဟာခန္ဓာပီကိုသွားခြင်းနဲ့ဆိုရင်တော့ဒီဂျာကာလာကိုတင်ဖြစ်ကိုဖြတ်ကျော်ရမှာဖြစ်ပါတယ်။အစ်တရာလူမျိုးတွေကဘာဖြစ်လဲ?အတိတ်ကိုဆွဲလန်းနေတယ်ဆိုတဲ့အရာကိုကျွန်တော်တို့မြင်တွေ့ရတာဖြစ်ပါတယ်။မိတ်ဆွေဒီနေ့တင်နဲ့ကျွန်တော်တို့အသက်တာထဲမှာအခုလိုဂျာကာလာမှာတချို့တွေကအတိတ်ကိုအိမ်မက်မက်နေတဲ့လူတွေရှိတယ်။ဟာအတိတ်ကအတိုင်းပဲဟုတ်လား။အရင်လိုပုံစံနဲ့နော်ငါစီးပွားရေးလုပ်ချင်နေတယ်ဟုတ်လားအရင်လိုပုံစံနဲ့ငါဒီနေ့သွားလာနေချင်နေတယ်အရင်လိုပုံစံငါဘာဖြစ်လဲနော်လောက်ကင်စားတော့ချင်နေတယ်ဒီနေ့ကျမတို့အရင်ကအရာတွေကိုကျမတို့ကဒီအရင်ကအရာတွေကိုကျမတို့ဆွဲတန်းနေလို့မရပါဘူးဒီနေ့ကျမတို့ဟာဒီနေ့ခါနံပီကိုဝင်စားဖွင့်လဲကျမတို့ထိုးအရာကိုအာယုံဆိုင်ဖွင့်ပြန်လို့အတာဖြစ်ပါထိုးအရာကိုကျမတို့ကနော်ပြောမယ်ဆိုရင် focus ထားဖွင့်ရင်အတွက်လို့အတဲထိုးအရာကိုကျမတို့ကမြင်နေဖို့လို့အတာဖြစ်ပါဒီမှာအစ်တရာလူမျိုးတွေကအနာဂတ်ကိုမမြင်တဲ့တက်ကြောင်လို့ဖြစ်လာအတိတ်ကိုပဲပြန်ပြီးပါဒီနေ့ဆွဲလန်းနေတာဖြစ်တယ်မိတ်ဆွေဖရာတခင်ကလေဒီနေ့ကျမတို့ကိုဒီနေ့အတိတ်ကိုဆွဲလန်းနေဖရာတခင်ကောင်းချီးပေးလို့မရပါဒီနေ့အားပေးပြစေအတိတ်ကအရာအလုံးကိုဖျက်ဆီးပစ်လိုက်ပါဒီနေ့မိတ်ဆွေအတိတ်မှာသင်ရှင်တန်နေတဲ့သူရဲ့အတိတ်တော်ကောင်းချီးကိုတော့မရနိုင်ဘူးဖြစ်တယ်ဒီနေ့ကျမတို့အတိတ်တော်ကောင်းချီးကိုလိုချင်အတိတ်ကအရာတွေအလုံးကိုကျမတို့ဖျက်ဆီးပစ်ဖို့လိုအပ်တာဖြစ်တယ်မျက်စိထဲမှာမြင်အောင်စေချင်ဘယ်လိုမျိုးလဲဆိုရင်ကျမတို့ပေါ့နော်ဒီနေ့ကျမတို့ခြေထောက်ကိုတိုင်တိုင်မှာခြေထားတာနဲ့တူတယ်ဟုတ်လားကျမတို့တိုင်တိုင်မှာကျမတို့ခြေရောက်ခြိထားတယ်ဆိုရင်ကျမတို့ရှေ့သွားလို့ရလားမသွားလို့မရဘူးဘာကြောင့်ကျမတို့ရှေ့သွားလို့မရလဲဆိုတော့ကျမတို့ဟာဒီနေ့အတိတ်ကအနောက်ကတိုင်တိုင်နဲ့ကျမတို့ခြေထောက်ကခြိထားလို့ဖြစ်ပါတယ်ဒီနေ့ကျမတို့ရဲ့ဒီနေ့အတွေးပိုင်းဆိုင်မှာစိတ်ပိုင်းဆိုင်မှာအတိတ်ကအရာတွေကိုကျမတို့ကနော်ပြောမယ်ဆိုဆွဲလန်းနေတယ်တောင်းတနေတယ်အရင်ကအရာတွေကိုကျမတို့မျော်လင့်နေတယ်ဆိုရင်အတိတ်အနာကကအကောင်းကြီးတွေကျမတို့မရနိုင်ဘူးဖြစ်တယ်ဒီနေ့အားပေးခြင်းအစ်တရာလူမျိုးတွေကဘာဖြစ်လဲဒီနေ့အတိတ်ကအရာကိုသူတို့ဆွဲလန်းနေအတိတ်ကအရာတွေပဲသူတို့စားခြင်းနဲ့အတိတ်ကနေထိုင်ခဲ့တဲ့ကျွန်းဘဝမှာသူတို့ကตาပြန်ตาရခြင်းနဲ့ကျွန်းဘဝကိုလည်းသူတို့ကလိုချင်တတ်မှတ်တဲ့အချိန်မှာဒီနေ့သူတို့တရားထမင်းညီးတွားတဲ့အရာတွေကိုဒီနေ့ပြောဆိုကြတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်။နော်ဘာဖြစ်လို့သူတို့ညီးတွားတယ်လို့ပြောရင်လဲနော်ပြောစရာဖြစ်တယ်။ဘာကြောင့်လဲဆိုတော့သူတို့တည်လာတဲ့စားနဲ့ရိတ်ခါကုံလာပြီးဖြစ်တဲ့အတွက်ကြောင့်မို့သူတို့လည်းစိုးရင်ပူပန်လို့သူတို့လည်းညီးတွားတာဖြစ်တယ်။တခါကမိတ်ဆွေဒီနေ့ကျမတို့လည်းခါကညီးတွားတဲ့အရာရှိကောင်းရှိနိုင်တယ်ဒါပေမဲ့ကျမတို့သိရမယ့်အရာကကျမတို့ညီးတွားတဲ့အရာဖယားခင်ကို complain တက်နေရတဲ့တူတာဖြစ်တယ်ဒီနေ့ကျမတို့နော်ညီးတွားတဲ့အရာတွေကဒီနေ့ဖယားရဲ့လူတွေပေါ့နော်ဖယားတဲ့လူတွေကိုကျမတို့ complain တက်နေခြင်းဟာဒီနေ့ကျမတို့ဖယားကို complain တက်နေရတဲ့တူတာဖြစ်ပါတယ်ဒီနေ့ကျမတို့ညီးတွားတဲ့အချိန်မှာကျမတို့ဘာဖြစ်လာဆိုကျမတို့ရဲ့နော် direction တွေကပြောင်းသွားနိုင်တာဖြစ်တယ်ဒါကြောင့်ကျမဘာကိုပြောပြချင်အတိတ်ကိုစွန့်ဖို့ရတဲ့လိုအပ်တယ်အာမင်ဒီနေ့အတိတ်ကိုစွန့်ပါအတိတ်ကိုမေ့ပစ်ပါနော်အတိတ်ထဲမှာအတက်မရှင်ပါနဲ့ဒီနေ့ကျမတို့က future person ဖြစ်ဖို့လိုအပ်တာဖြစ်တယ်အနာဂတ်အတွက်တက်ရှင်ဖို့ရံအတွက်ဘုရားတခင်အလိုတော်ရှိတာဖြစ်ပါတယ်အာမင်အစ်တရာလူမျိုးတွေကဘာဖြစ်လဲဒီနေ့သူတို့ရဲ့အမြင်ကအရင်ကသူတို့အမေသားစားခဲ့တဲ့အမြင်ပဲသူတို့ကမြင်နေတဲ့ကြောင့်ဒီနေ့ခါနံပြီးသွားတဲ့ကကြားကာလာမှာသူတို့ဟာဒီနေ့အတိတ်ကိုပဲပြန်ကြည့်ရနေတယ်ဆိုတွေ့ရတာဖြစ်တယ်ဒါပေမဲ့ယုံကြည်ခြင်းရှိရဲ့လူဘုရားသခင်ရဲ့ဂတိတော်ကိုဒီနေ့ဘာဖြစ်လဲဆွဲကြိုင်တဲ့သူတွေကတော့ဒီနေ့ကျမတို့အတိတ်ကအရာကိုကျမတို့မေ့ပစ်ပြီးမှဒီနေ့အနာဂတ်ကိုဘာဖြစ်လဲကျမတို့ကြည်နေပြုရတဲ့လိုအပ်တာဖြစ်ပါတယ်အနာဂတ်မှာဒီနေ့ဘုရားကအကောင်းကြီးအတင့်နဲ့ကျမတို့ကိုပေးခြင်းနဲ့ဘုရားသခင်ဖြစ်ပါတယ်အာမင်ဒါကြောင့်အစ်တော်လူမျိုးတွေကဘာဖြစ်လဲဆိုရင်ပထမဆုံးသူတို့ကဒီနေ့ဘုရားလူတွေကိုအပြစ်တင်နေဆိုတော့ကျမတို့တွေးရတာဖြစ်ပါတယ်ဒီနေ့ဒီနေ့ကာလမှာကျမတို့ဘာလုပ်ရမလဲဖះကိုဒီနေ့အပြစ်တင်တာမဟုတ်ဘဲနဲ့ဖះတခင်ကိုဒီနေ့ကျမတို့ညီးတွားနေတာမဟုတ်ဘဲနဲ့ကျမတို့ဘာလုပ်ရမလဲဆိုဒီနေ့တော့ဖះတခင်ကိုကျေးဇူးတော်ချီးမွမ်းရမှာဖြစ်ပါတယ်ဖះတခင်ကိုဒီနေ့ဒီလိုကာလအချိန်ထိအသက်ရှင်ခွင့်ပေးတယ်ဒီလိုကာလအထိကျမတို့စားနိုင်တောက်နိုင်တဲ့အရာတော့ကျေးဇူးတော်ချီးမွမ်းရမှာဖြစ်ပါတယ်အာမင်